မင်္ဂလာပါအခုတင်ဆက်ပေးမယ့်သတင်းကတော့ PSLF TNA ရဲ့အပတ်စဉ်ခုနှစ်အခြေခံစေပညာသင်တန်း BMT 7 Big Boy အခမ်းအနားကျင်းပပြုလုပ်ပြီးစီးခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပလောင်ပြည်နယ်လူမျိုးရေးတပ်ဦး PSLF TNA ရဲ့ကျန်းမာရေးဌာနကဦးစီးဖွင့်လှစ်တဲ့အပတ်စဉ်ခုနှစ်အခြေခံစေပညာသင်တန်းဆင်ပွဲအခမ်းအနားကို2023ခုဩဂုတ်လ4ရက်နေ့က PSLF TNA ရဲ့လူမျိုးနယ်မြေတနေရာမှာကျင်းပပြုလုပ်ပြီးစီးခဲ့ပါတယ် Basis Medical Training BMT 7 Big Boy အခမ်းအနားကိုတွဲဖက်အထွေထွေအတွင်းရေးမှူး1ဘုံမူကြီးတာဦးမသမအုပ်ချုပ်ရေးဌာနမှူးဘုံမူကြီးတာကူကြာစီရေးချုပ်ဒုဘုံမူကြီးတာဆရာဒုဘုံမူကြီးတာမိုင်မိုင်နဲ့ကျန်းမာရေးဌာနမှူးဘူကြီးအဟာတို့တက်ရောက်အမှာစကားပြောကြားခဲ့ပြီးတော့တင်နန်းသူတင်နန်းသားတွေကိုအောင်လက်မှတ်တွေပေးအပ်ချီးမြှင့်ခဲ့ပါတယ်အခြေခံစေပညာတင်နန်းအပတ်စဉ်ခုနှစ်မှာတင်နန်းသား52ဦးနဲ့တင်နန်းသူ35ဦးစုစုပေါင်း89ဦးတက်ရောက်အောင်မြင်ခဲ့ပြီးတော့တင်နန်းကာလ16လကြာမြင့်ခဲ့ပါတယ်။တင်နန်းမှာကျွမ်းကျင်တဲ့ကျန်းမာရေး CDM ဝန်ထမ်းတွေနဲ့17လကြာစာတွေ့တင်ကြားပေးပြီးတော့3လလက်တွေ့ကွင်းဆင်းရပါတယ်။ဒီကျန်းမာရေးတင်နန်းကြောင်းဖွင့်လှစ်ရတဲ့ရည်ရွယ်ချက်ကတော့တောင်ဒေသမှာရှိတဲ့ပြည်သူလူထုတွေနဲ့စစ်ဘက်ကတပ်သားတွေရဲ့ကျန်းမာရေးကိုကြီးစုစောင့်ရှောက်ဖို့အတွက်ဖွင့်လှစ်ရတာဖြစ်ပါတယ်။တင်နန်းကျောင်းမှာအခြေခံခန္ဓာဗေဒအခြေခံဆေးဝါးရှေးဦးသူနာပြုစုနီဆေးအသုံးပြုပုံခွဲစိတ်မှုနဲ့အယိုးချွတ်ယွတ်မှုမိခင်နဲ့ကလေးပြည်သူ့ကျန်းမာရေးဓမ္မံရောင်ချီအသုံးပြုပုံစတဲ့ဘာသာရပ်ရှိခုကိုအဓိကထားတင်ကြားပေးခဲ့တာဖြစ်ပါတယ်။အရင်ကအပတ်စဉ်6အထိဖွင့်လှစ်နိုင်ခဲ့ပြီးတော့အခုအပတ်စဉ်ကတော့တက်ရောက်တဲ့လူဦးရေအများဆုံးဖြစ်ပါတယ်။ဒီတင်နန်းကိုတက်ရောက်အောင်မြင်ခဲ့တဲ့တင်နန်းသူတင်နန်းသားတွေကို PSLF TNA ဖွင့်လှစ်ထားတဲ့ဆေးရုံ3ရုံအပြင်ဗဟိုဌာနချုပ်နဲ့တည်ရင်တမဟာတွေမှာကျန်းမာရေးစောင့်ရှောက်မှုပေးနိုင်ဖို့တာဝန်ခွဲဝေပေးခဲ့ပါတယ်။တင်နန်းဆင်းပွဲအခမ်းအနားကို PSLF TNA ထိပ်ပိုင်းကောင်းဆောင်တွေနဲ့ကျောင်းသူကျောင်းသားမိဘတွေဒေသခံပြည်သူလူထုတွေနဲ့ကျောင်းသူကျောင်းသားစုစုပေါင်းလူဦးရေ900နီးပါးတက်ရောက်ခဲ့ကြပါတယ်။ကျွန်တော်မိုင်းအင်လန်ကန်းပါဒီသတင်းကိုတော့ PSLF TNA ရဲ့ဘ ਹੁ ယုံချုပ်တနေရာကနေတင်ဆက်ခဲ့တာပါ